Hey, yo along bae mingla ba. October 23 ye nei ye manat pai athu tri myat ko patama song lo yin tu shin tin set taw ma phit par de. Pi ma naw video le rui le chi ya ma phit par de. Chano channel ko like subscribe lo de yin che pyu pyu lo pe jaw ba lo patama song taw su chin ma de. Da so yin dot tri le rui sa cha ya aw. Sky tie sui bu myauk ne nyan kai yaw ma cycle phit thwat la di. Sik kaung si sik khwe na kaung ko picket tai khai ka na kaung long te song pi. MA1 tanat talat na kya mya ting si ya shi khe chang.ဘူချာယန်ပီတူကကိုရဲ့တပွေမှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တတင်းနောက်တင်းပကူတိုင်းရီကုံမြောက်နေတွေ PDF တပွေများဤတတင်းစုံစမ်းနေတော့မြို့ဆိုတီတကောင်ကိုအရှင်ဖမ်းမိခဲ့ကြောင်းပကူယူမအခြေပြုတ် BTCM GBK PDF အပွေမှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တတင်းနောက်တင်းအချမ်းဖက်စစ်ကောင်စီကမေပင်တွေစစ်ရှုံးနေရွယ်စာတင်ကြောင်ဘာတရဲ့အဆောက်အဦနဲ့ဆေးရုံများကိုလေရင်ဖြစ်ဘုံချေတိတ်ခိတ်မှုအပါအဝင်အကြံဖက်မှုမျိုးစုံတူးမြင့်ကျွလွန်နေကြောင်းကုလသမဂ္ဂအစည်းအဝေးတွေကုလသမဂ္ဂဆိုင်ရာမြန်မာအမေတန်ကုစလေတိုင်အမတ်ကြီးဦးကျော်မထွန်းကပြောဆိုလိုက်ကြောင်းသိရပါတယ်ဦးကျော်မထွန်းကျေးဇူးများကြည့်တင်ပါတယ်ကောင်းလိုက်တဲ့တည်တဲ့တည်မကွေတိုင်းမင်းတုံမြုပ်နေတရက်မင်းတုံလမ်းပန်းရှိတပန်ကန်ကြေရအနည်းတွေအကြံဖက်စစ်ခွေးမြောက်ကိုအဝေးထင်းမိုက်ဖြစ်ပုတ်ခွေးတိတ်ခိတ်ခိတ်ရာစစ်ခွေးရှိကောင်တေဆုံခိကြောင်တရက်ခရိုင်အမတ်လေးတည့်ရမတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တည်နောက်တည်စစ်တပ်ကတူမြတ်စီရာပင်ဦးလူမြောက်နဲ့16မိုင်ခတ်တာဝေတော်ကန့်ကိုကြေရ၌တအန်းတမတော် TNLA နဲ့စစ်ကောင်စီတပ်တော်တိပွေပင်ထန်နေကြောင်တည်ရရှိထားပါတယ်။မန္တလေးလာရှုလက်မကြီးအနည်းနောင်ချုံမြုပ်နေဘန်ဘွေကျေရွာအောက်စုစီကန့်ကိုကျေရွာတွေတိတ်ပွေပင်းထန်နေချင်းဖြစ်ပြီးအစူပါကျေရွာနဲ့အောက်တူပါ19ရက်နေ့ကတည်းကစတင်တိတ်ပွေဖြစ်ပြီးယနေ့အထိတိတ်ပွေပင်းထန်နေချင်းဖြစ်ကြောင်းသိရပါတယ်။ပင်ဦးလူ26မိုင်တာกว่าရဲဆိုတော့ပင်ဦးလူကတော့ဖီဖီချင်းနီးကလာပြီဆိုတော့ကိုပေါ်ပြတာဖြစ်ပါတယ်။ကောင်းလိုက်တဲ့တတင်းတော့တတင်းရခိုင်ရှိမြောက်ပေါင်းထက်ဝက်ကျော်ကိုလက်လွတ်ထားရသည့်အာနာတင်းစစ်ကောင်စီဒီရခိုင်နဲ့ AOT တိုင်းအဆက်ရှိကွာမြောက်တိုက်ပွဲတော့ AOT ဖက်မှစစ်ကူများစစ်တိုက်ပူဆောင်နေတယ်လို့သိရပါတယ်။ရခိုင်ဖက်မှစစ်ကူအင်အားပူဆောင်ရွေးမရတော့ရွေး AOT တိုင်းမှစစ်မှုထမ်းရန်တပ်သားတွေစုဆောင်ခံရသူများကိုကွာတိုက်ပွဲတော့ပူဆောင်နေခြင်းဟုရခိုင်စစ်ရေးတရင်ရင်မိကပြောဆိုထားပါတယ်။တိုက်ပွဲပုံမှုပင်ထလာသည့်အောက်တိုဘာလ3ပိုင်းမှစ၍နေ့စဉ်စစ်ကားစီစီဝန်ကျင်ဖြင့်ကွာငတိုင်ချောင်းလမ်းကြောင်းမှတဆင့်ကွမ်မြောက်တော့ပူဆောင်နေဒီကိုတွေ့ရကြောင်းဒေတာခန်တူကပြောဆိုထားပါတယ်။ AOT တိုင်းကစစ်ခွေတွေခင်ဗျားတို့အမြန်ဆုံးအလေးဝင်ခင်ဗျားတို့အမြန်ဆုံးအလေးမဝင်ခင်ဗျားတို့တေဖူတာဆောင်ကြပါတော့လို့ပြောချင်ပါတယ်။နောက်တည်းကချင်ပြည်နယ်တန်ဖြိုစရက်ဖရဲတုံးစုလမ်းပေါ်ကအနန်ကွန်စစ်ဘျော်ဟာကိုပိတ်ဆုပြီးတိုက်ခိုက်နေတာကြောင့်စစ်ကောင်စစ်စစ်သား90လောက်ဟာကချင်အမျိုးသားလူမျိုးရေးတပ်မတော် KNLA ပူပေါင်းစစ်ကြောင်းစီလက်နက်ချလာတယ်လို့မေပင်စစ်တမ်းတရင်ရင်မိကပြောဆိုထားပါတယ်။မကြခင်အနန်ကွန်ရှစ်ယောဟာကုန်းကိုတင်ပတ်ရတော့မယ်လို့လည်းသူတို့ကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တတင်းအောက်တိုဘာလ23ရက်နေ့ရဲ့မနေ့ပိုင်းအထူးတင်ကတော့ဒီလောက်ပါပဲ။ကေဒါဆွင်တော့ကျွန်တော်တို့ပထမဆုံး KIA ရေးဘော်တို့ရဲ့အောင်ပွဲတစ်ချက်လောက်ရှုကြရအောင်။โทรมาจีนให้ A7 เนาะแต่บ่ฮู้จักเลยก่อเอ็ดดิอะล่ะเมียนมาล่ะอะล่ะห้องเนาโทรจีมาတော့ပြီပဲဟိုချရဲ
ထိုလာချီတုံးပင်းကနဲ့ကွာတဘောကြတယ်ကွာနော်ကဲဒါဆိုရင်တော့နောက်ဗီဒီယိုကုဇွေတိတ်ပွေးမှာငိုခိဖူးတဲ့အတွေ့အကြုံတစ်ချက်လောက်ရှုကြရအောင်ဟုတ်ရှင်ကိုဗစ်ဟိုကျွန်တော်တို့ညောင်ပင်ဂိတ်တိုက်ပွဲဆိုလို့ရှင်ဒါကျွန်တော်မြေကြတာပါဗျာမြေကြတယ်ဆိုတော့ကျွန်တော်တို့အဲ့တိုက်ပွဲကကျွန်တော်တို့ EO တယောက်ပေါ့နော်အခုတယောက်ဦးဆောင်ပြီးတော့မှ3ရက်3ညကျွန်တော်တို့တိုက်တာပေါ့နော်ကျွန်တော်တို့အဲ့ညောင်ပင်ဂိတ်အရှိမှာဆိုချောင်းရှိတယ်အဲ့ချောင်းကနေကျွန်တော်တို့ကအဲ့ဂိတ်ကိုဝင်ရတဲ့တံတားတစ်ချောင်းပဲရှိတယ်အဲ့ဒါတားတစ်ချောင်းကနေကျွန်တော်တို့လုံးဝ3ရက်3ညမနာအောင်ပြုတ်ဝင်တာဟယ်လီကော်ပတာဒီ MNG ပေါ့နော် 35 တွေပိုင်းနဲ့ကျွန်တော်တို့ကြောကနေပြစ်လို့ကျွန်တော်ရဲဘော်30ကြောကျွန်တော်အကုန်ကုန်ပြီလို့တောင်ထင်တာဒါပေမဲ့တယောက်မှဟိုမထီခဲ့ဘူးနောက်ဆုံးကျွန်တော်တို့ရေပြတ်သွားလို့ကျွန်တော်တို့ရေထွက်တော့လို့တောင်မရဘူးတစ်ဖက်ကဆက်လက်နဲ့ထောက်ထားတော့ဆက်လက်နဲ့ထောက်ထားတော့ရေတောင်တော့ပို့လို့မရတော့ဘူးနောက်မှလည်းလေကွင်းပဲဆိုတော့ကျွန်တော်တို့ရေကို drone နဲ့ချတဲ့အချိန်မှာလည်းလေတိုက်တော့ဒုံးကအဲရေကချောင်းထဲတွေကြတော့ခေါင်းထဲရေမတော့ရတော့လေခွင်းထဲမှာပဲဓာတ်နဲ့တူးပြီးတော့မှလူတရက်လောက်တူးတော့မှရေရပြီးတော့မှတောက်ခဲ့ပြီး3ရက်3ညတိုက်ခဲ့ရတာအဲ့ဒါတော့မှနောက်ဆုံးကျွန်တော်တို့ရေပေါ်တွေဘယ်လောက်ထိဆုံးဖြတ်လိုက်လဲဆိုအဲ့တံတားကနေတံတားကတုံးနေခံထားတယ်ပေါ့အဲ့တံတားကနေပြုတ်ဝင်မယ်အဲ့ဒီဂိတ်ကိုရောက်အောင်ပေါ့နော်ပြုတ်ဝင်မယ်သေပါစေအသေးခံပြီးဝင်ပြီးလုံးတော့မယ်ဆိုပြီးပြောတဲ့အချိန်မှာကျွန်တော်ကပြောတာမဝင်နဲ့မသေးခံနဲ့ငါပြန်လာဦးစီးမယ်ဆိုပြီးကျွန်တော်နေမီပြန်တက်ကြည့်ပြီးကျွန်တော်ပြန်ဦးစီးပြီးတော့မှည7နာရီမှာကျွန်တော်ပြန် OC ပြီးတော့မနက်7နာရီမှာအဲ့စခန်းကိုကျွန်တော်အပီးရပါတယ်ရဲဘော်လည်းအားလုံးဟိုတက်ရောက်ပဲကြပြီးတော့မှအားလုံးအဲ့စခန်းရတယ်ပေါ့နော်ရတဲ့အချိန်မှာကျွန်တော်ရဲဘော်ကျွန်တော်ပြောတယ်အော်ဝီလီပေါ့နော်အဝဝီလီအားလုံးပြီးပြီပေါ့နော်ဝီလီပြီးဆိုအားနဲ့ကျွန်တော်ကလည်းဟိုရန်ဝမ်းသာတာပေါ့နော်ဒါငါတို့တက်ရောက်ပဲကြပြီးတော့ပြီးွားပြီဆိုပြီးတော့ရန်ဝမ်းသာတဲ့အချိန်မှာနေမီရှင်းလင်းတဲ့အချိန်မှာကာဘိုင်နဲ့ပြစ်ခံလို့တက်ရောက်ကြတယ်အဲ့စခန်းထဲမှာနေမီရှင်းနေတဲ့ဟော်ဝေဇာနဲ့ထပ်ပြီးတော့နှစ်ယောက်ကြတယ်ရပြီမှာရပြီမှာအဲ့မှာ3ယောက်ပြန်ကြပြီးတော့မှအားလုံးကတနက်ကိုစီကောက်ကြပြီးပြန်တဲ့အချိန်မှာကျွန်တော်ရဲဘော်ရဲ့ဓာတ်ဘော်ဒီနဲ့သူတို့ကြသွားတဲ့တနက်အကျိုးပဲကိုကျွန်တော်ကောက်ပြီးတော့ကျွန်တော်ပြန်တဲ့အချိန်မှာကားတော့မရှိတော့ဘူးကျွန်တော်အဲ့ဒီဟာကိုထမ်းပြီးကျွန်တော်ပြန်သွားတဲ့အချိန်မှာကျွန်တော်အရန်ဟိုခံစားရတာပေါ့ဗျာကျွန်တော်တွေးမိတာပေါ့အဲ့အချိန်မှာမတွေးမိလဲဆိုကျွန်တော်တို့လူငယ်တွေကလိုချင်တာလူဘယ်လိုပြောမလဲဒန်းတို့အခွင့်အရေးတစ်ခုပဲလေနော်ကျွန်တော်တို့ကဒီနိုင်ငံမှာမွေးပြီးဒီနိုင်ငံမှာကြီးတဲ့កောင်တွေကဘာလို့ဒန်းလူအခွင့်အရေးတစ်ခုရဖို့ကျွန်တော်တို့ကအသက်နဲ့ရှင်းရတာလေသူတို့လက်နက်တွေကိုကျွန်တော်တို့မရချင်ပါဘူးသိတယ်ဗျအဲတော့ကအဲ့ဒီကျွန်တော်တို့သိမ်းခဲ့တဲ့လက်နက်တွေဟိုသူတို့ပြန်ယူခြင်းတယ်ဆိုကျွန်တော်ရဲဘော်နဲ့လဲရမယ်ဆိုကျွန်တော်ပြန်ပေးမှာကျွန်တော်အဲတော့ကျွန်တော်အဖိုးလဲကျွန်တော်ဖုံးဆက်ဖိုးလို့ဟိုကျွန်တော်စကန်တော့သိမ်းလိုက်ပြီးတော့လက်နက်တွေလည်းရရတယ်ဗောနော်ကျွန်တော်ရဲဘော်ကိုကျွန်တော်ပြန်လိုခြင်းတယ်စကန်တော့ပြီးသွားပြီဗောဟိုအဲ့လိုမျိုးနေရတော့ရှိတာပေါ့ဗျာခဏခဏစိတ်မကောင်းဘူးကွာဘယ်လိုပြရမှန်းတော့မသိဘူးကေတာဆွန်တော့နောက်ဗီဒီယိုဘလူးစီမံချက်တစ်ချက်လောနာစင်ကြည့်အောင်ဘလူးစီမံချက်ပင်လယ်ဘူးတိမ့်တော့ဘိမ့်ဖြူဘိမ့်မဲဆေးပြားဆိုတော့စစ်တပ်ရဲ့ထင်ကြရရိတ်ခါတွေအများကြီးသိမ့်စီရမိတယ်ကို့ပြည်သူကိုစိတ်ထင်တယ်လို့ပြန်တက်ဖို့ဆိုတာဂျင်းတက်တက်နဲ့မရတော့ဂျင်းနဲ့ဆေးပြားနှစ်ပါးသွားရတယ်မဟုတ်လားစိတ်လွတ်စိတ်ကျွတ်စိတ်သွတ်စိတ်ရမ်းစိတ်ကြမ်းစိတ်နှမ်းဖြစ်အောင်လုပ်နိုင်မှရက်ဆက်မှာကိုစစ်မှုထမ်းတင်တန်းစင်းတပ်သားတွေကိုရှေ့တန်းရောက်တော့စစ်ဘူတွေကအမောခံနိုင်တယ်အေးပြက်ခံနိုင်တယ်လို့ပြောပြီးဆေးပြားကျူတယ်တဲ့ဘလူးစစ်ကြောင်းဆိုတာဒီနီးနဲ့မွေးထုတ်ခဲ့တာလေဥအောင်ခန်းတီရဲ့ပအုပ်တိုင်းပြည်သူစစ်ဖြစ်ရမယ်စီမံကိန်းမှလည်းဒီနီးပဲတုံးပါတယ်သူကတော့တင်တန်းစခန်းမှာတင်အကြိုက်သုံးခိုင်းတာအဲ့ဒီမှာလဲဆေးကျွေးတနက်ပေးလိုက်တော့ကို့ရွာသူရွာသားဆွေမျိုးတငယ်ချင်းချင်းတောင်ပြစ်တတ်ဖို့ဝမ်းမလေးကြတော့ပါဆိုင်ကယ်ချက်ချင်းရက်မပေးရင်တောင်ပြစ်တတ်လိုက်ကြတော့တာပေါ့ရှေ့တန်းမှာအမောခံနိုင်အေးပြက်ခံနိုင်ဖို့အားစေးဆိုပြီးဆေးပြားထုတ်ပေးတယ်ရေတန့်ဘူးနဲ့ပိုက်နဲ့ငွေရောင်ဆက်ကူလိတ်ပြီးမီးရှို့ပုံရှူပုံရှူနီးကအစအကုန်တင်ပြပေးတာကျွန်တော်ကအရင်ကဆေးသုံးမှုတယ်ပြန်ဖြတ်ထားတာဆေးသုံးခိုင်းတာသိလို့ဆွဲမှာဆိုးလို့မသုံးဘူးအခြားတပ်သားတစ်တွေကတော့လိုက်သုံးကြတယ်ဘူကြီးကတော့သူလည်းသုံးတပ်သားတစ်တွေကိုလည်းသုံးခိုင်းတယ်မသုံးချင်ရင်လည်းရတယ်အတင်းကျပ်တော့မဟုတ်ဘူးဆေးပြားဘူးကိုလစာရမှအဲ့ဒီတဲကပြန်နှုတ်မယ်ဆိုပြီးသူ့စီကကြိုက်တလို့ဆေးပြားတောင်းယူလို့ရတယ်ယူတဲ့ဆေးပြားကိုစာအုပ်ထဲမှာတာလီချိုးပြီးမှတ်ထားတာလို့ရန်ကုန်တိုက်ကြီးအမှတ်1တန်းမြင့်လေးချည်ရေးတင်တန်းကြောင်းကစစ်မှုထမ်းပတ်စဉ်1တင်တန်းဆင်ခဲ့ပြီးရှမ်းပြည်နယ်တောင်ပိုင်းပင်လောင်းရှိရှီတန်းစစ်မြေနာစခန်းတွေစီအပုခံရတဲ့စစ်မှုထမ်းတပ်သားတစ်ကပြောပြပါတယ်ဒီဆေးပြားအစီအစဉ်ကအပတ်စဉ်တစ်ကလေးကစနစ်တကျလုပ်ခဲ့ပြီးတပ်တွင်းဆေးပြားထုတ်လုပ်သုံးဆွဲမှုပမာဏကိုတော့သူဆက်ပြောတဲ့စကားနဲ့တင်မှန့်ကြည့်နိုင်ပါတယ်တောထဲမှာဘယ်က
ဖတ်တာမတမင်းသွားဝယ်မလဲအဲ့ဒါရိတ်ခါလာပို့တဲ့အချိန်မှာအဲ့ဒီဆေးပြားထုတ်တွေပါတစ်ခါတည်းပါလာတယ်ရိတ်ခါကတပ်ဘက်ကစီစဉ်ပေးတာဆိုတော့ဒီဘက်ကလူချင်းတဲ့ပစ္စည်းတွေကိုဆက်နေလှမ်းပေါက်ရတယ်အဲ့ဒါမှားတဲ့ပစ္စည်းတွေအကုန်ထည့်ပေးတာ၃လလောက်နေပြီးတော့ရှီတန်းကိုနောက်တန်းကလူသစ်တစ်ဖွဲ့ပြန်လာလဲတယ်ရိတ်ခါတွေကအများကြီးမပို့ဘူး15ရက်စာပဲပို့ပေးတယ်ပြောချင်တာကမူရစ်ဆေးဝါးကတော့ကြိုက်တယ်လို့မှားလို့ရတယ်ကြိုက်တယ်လို့သုံးလို့ရတယ်တော်တော်များများတုံကြတယ်တော်ထဲမှာဆိုတော့ဘာအပျော်ပါမှလည်းမရှိဘူးဆေးပြားသုံးအရက်ဖိတောက်ပဲအဲ့ဒါပဲရှိတယ်ဒါဟာတက်မတော်ရဲ့ဘလူးမွေးစီမံချက်တွေပေါ့လေငကူကလေးကခိုးဆိုးလူနိုင်တွင်လူတက်သမားမဒိန်းသမားတွေကိုထောင်ထဲကထုတ်လာပြီးအရက်တိုက်ဆေးကျွေးရရင်ဘာဖြစ်မလဲအရက်ကလည်းအဲ့ဒီအတွက်တီးတန့်ချက်ထားတဲ့အရက်ဒါမျိုးကတန်းချူလက်ထက်ကလေးကစခဲ့တဲ့ဟာတွေပါပဲ2003တပရင်လောက်ကြံမှုကြီးမှာလူရရာချီတည်ခဲ့ပါတယ်အဲ့ဒီတုန်းကလည်းလူတက်မှုနဲ့ကြာနေတဲ့ထောင်သားတွေကိုထုတ်ကျင်းကျွေးဆေးကျွေးအရက်တိုက်အငတ်ထားပြီးဝါကျုံနဲ့တကယ်ရရက်ဆက်ဆက်လူတက်ခိုင်းခဲ့တာပါအခုအပတ်စဉ်6အထိဆိုဘလူးပဏကောင်ထုတ်လုပ်ထားပြီးပြီလေရိတ်ခါကိုနည်းနည်းပို့အငတ်ထားပြီးဆေးပြားနဲ့တီးတန့်ချက်လုပ်ထားတဲ့အရက်ကိုအများကြီးပို့ပေးတာဟာဘလူးထုတ်လုပ်တဲ့ဖြစ်စဉ်ပါပဲငတ်လို့စိတ်တိုးဆေးကြောင်နေပြီဆိုဘာမဆိုလှုပ်ဖို့အသင့်ပဲလေရေးသူလေခဏီတော်လန်သူပေါင်းပေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နေဦးပါဒီစစ်ခွေတွေကတကယ်လူရောက်มาတွေအယူတွေနော်အားလုံးကစေးသမားတွေငကြောင်တွေကအဲ့ဒီခွေးမျိုးတွေကကျွန်တော်တို့နိုင်ငံကိုအောက်ချုပ်ချင်းတည်သူတို့ကအောက်ချုပ်ကြည့်ပါလားနောက်ထပ်စနစ်လောက်မြန်မာပြည်ကလူတွေအကုန်လုံးစေးသမားတွေဖြစ်ကြမှာလူသက်သမားတွေဖြစ်ကြမှာတခုတွေဖြစ်ကြမှာဒါမှန်ပဲကြည့်ဒါဆိုရင်ကျွန်တော်တို့ဗီဒီယိုဘူတလင်အကြောင်းကိုခွေးမျိုးကလေးကပါပြောတာလည်းတစ်ချက်လုံးနားရှင်းကြည့်ဟောဒီအပိုင်းမှာဒါဘူတလင်မျိုးနဲ့စီပါကြီးွာမှာနေထိုင်တဲ့ဒေသခံပြည်သူမျိုးသားတွေဖမ်းဆီးတပ်ဖြတ်ခံရပြီးနောက်ခြေတွေလက်တွေခုတ်တင်ခံရတယ်ပြီးတော့ကျွန်တော်တို့အလောင်းတွေကိုခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုဒါကျွန်တော်တို့ကြေးဝါရဲ့ခြံစည်းဘောနေရင်းရဲ့ခြံစည်းဘောမှာဒါစိုက်ရဲ့စိုက်ထားတဲ့ပုံတွေကဒီအပိုင်းမှာကျွန်တော်ဝေစားစားဖတ်ပေါ်လာတယ်ဒီခြေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါနေပြည်တော်ရှိတဲ့ဒေသခံပြည်သူတွေကိုကျွန်တော်တို့ချိတ်ဆက်မေးမြန်းတဲ့အခါမှာတပ်မတော်စစ်ကြောင်းတွေကဒါဘူးတလင်မျိုးမှာရှိတဲ့အကြမ်းဖက်သမားတွေကိုဒါရှင်းလင်းဖို့အတွက်မောင်ရွာနေပြီးတော့ကျွန်တော်ထွက်လာတယ်။ထွက်လာပြီးတော့ပါကျွန်တော်တို့ဒီဘူးတလင်မြို့နယ်ရဲ့အဒီတဝိုင်းမှာတိုက်ပွဲတွေဖြစ်ထန်တယ်။တိုက်ပွဲတွေပြင်းထန်သွားပြီးတဲ့နောက်မှာတပ်မတော်စစ်ကြောင်းတွေကအကြမ်းဖက်သမားတွေရဲ့စကန်တွေကိုဒါလိုက်ပြီးတုတ်တင်ရှင်းလင်းတယ်။ဘယ်နေရာမှာတုတ်တင်ရှင်းလင်းတာလဲ။ခွေးသားကင်မရာတို့တရင်တရင်လုံးကြားဆုံးနေတာမတွေ့ဘူးလား။ဘာတွေပြောနေတာလဲ။ရှင်းလင်းတဲ့အခါမှာအဲ့ဒီစီပါကျွတ်မှာနေထိုင်တဲ့တပ်ပြတ်ခံရတဲ့အမျိုးသားတွေကသူတို့ကပြီးခဲ့တဲ့ကာလသူတို့တပ်ပြတ်ခြင်းမခံရမီရှေ့ကာလမှာအန်ယူဂျီအုပ်စုမြို့နယ်ပါကပါတီထမှာခံဝင်တဲ့နေရာ။သူတို့တွေကတနည်းအားဖြင့်ကျွန်တော်တို့ဒါတက်မလို့ထောက်ခံတဲ့သူတွေပေါ့ဗျာ။တက်မလို့ထောက်ခံတဲ့သူတွေဖြစ်တယ်။ဖြစ်တဲ့အခါကျတော့သူတို့ကမတက်ဖို့အတွက်ဒါမြို့နယ်ပါကပါအန်ယူဂျီအုပ်စုအန်ယူဂျီအောက်မှာရှိတဲ့မြို့နယ်ပါကပါအဖွဲ့ဝင်တွေထမှာသူတို့ကတယောက်ကို300အပေါင်းထားပြီးတော့ခံဝင်တဲ့နေရာ။တက်မလို့တက်မလို့စစ်ကြောင်းတွေထိုးတဲ့အခါမှာအကြမ်းဖက်သမားတွေစကန်တွေကိုတက်ကစီးမိတယ်။စီးမိတဲ့အခါမှာဒီလိုစကန်တွေကိုတီးကြတရင်ပြေးနိုင်တာကဒီစီပါကြီးရောမှာနေထိုင်တဲ့တပ်ဖြတ်ခံရတဲ့အမျိုးသားတွေကစစ်တပ်ကိုတရင်ပေးတယ်ဆိုပြီးတော့သူတို့ကိုဒါပီဒီအက်တွေကနေပြီးတော့ဒါသူတို့ရွာထဲကိုထုတ်ခေါ်ထုတ်ပြီးတော့တပ်ဖြတ်သွားတာခင်ဗျားပြောတော့ PDF တွေကတပ်ဖြတ်ထားတာဟုတ်တယ်နော်အထောက်အထားရှိလားရွာကခင်ဗျားဖုံးဆက်တဲ့သူတွေကိုအတန်ဖန်နဲ့တင်ကြည့်ကျွန်တော်တို့ကရွာမှာရှိတဲ့ဒေသခံတွေစီမှာမေးပြီးမှအထောက်အထားတွေရှိတယ်ခွေးသားပြောင်းလင်းပြောင်းစားမပြောင်းနဲ့ဆက်ပြောင်းတပ်ဖြတ်ပြီးရနောက်ပိုင်းမှာသူတို့ကဒီရွာကိုမီးရှို့တယ်နောက်ကိုဆုတ်တယ်ကြေးရွာတွေမီးရှို့တယ်နောက်ကိုဆုတ်တယ်အဲ့ဒီဘောကြေးရွာတွေလည်းမီးရှို့တာပေါ့လာပြန်ပြီလဲဆုတ်လိုက်တာတကယ်လက်တွေကအကြမ်းဖက်သမားတွေပဲလက်တွေခုတ်တတ်တယ်ခြေထောက်တွေခုတ်တတ်တယ်မျက်လုံးတွေအဝတ်စီးရောတန်းနဲ့ပြတ်တတ်တယ်ဓာတ်နဲ့မှုန့်တတ်တယ်အဲ့ဒီလိုအလုပ်တွေလုပ်တာကဒီစစ်သွေးကြွ energy အုပ်စုပဲလုပ်တာအဲ့တော့ဒီတက်ဘလော့နဲ့ပြည်သူစိတ်ဝမ်းကွဲအောင်စစ်တက်လုပ်တာခင်ဗျာဟဲ့ဟဲ့စစ်ခွေးနဲ့ပြည်သူတွေစိတ်ဝမ်းကွဲရှာမလို့ဘူးနားရည်လားအမြပြည်သူကစစ်ခွေးတွေကိုမုံပြီးသားစေဝင်းခွေးအောင်လောက်ရှာလဲမလို့ဘူးနားလေလားကြည့်လိုက်စစ်တပ်လောက်တယ်ဆိုရင်လက်ရှိရန်ကုန်မန္တလေးနေပြီးတော့အပေါင်းအေရဝီတိုင်းပဲခူးတိုင်းအေရိယာတွေရှိတယ်ခင်ဗျားတို့မြင်တာတဲ့နေရာကဲရန်ကုန်တိုင်းပါဗျာကဲရန်ကုန်တိုင်းမှာလူကြီးခင်ဗျာ10တန်းနဲ့73တန်းကြားမှာရှိတယ်စစ်တပ်မရင်းကြီးခံတဲ့အမျိုးသမီးရှိခဲ့ဘူးလားအယူကဒီလောက်ယူတာစစ်ခွေးတွေကမရင်းကျင်တဲ့နေရာကရန်ကုန်တိုင်းမှာကြည့်မှာလားကွာရန်ကုန်တိုင်းမှာကြည့်ရင်တော့အပအတွေကတီးမှာပေါ့ဟောနေမှာကျင့်တာတိုင်းတန်းနေမိတွေမှာကျင့်တာဟောရောဖက်မှာကျင့်တာခူရာမီးရှူရာသူပြောသူလိုပဲစစ်ခွေးလိုပြီးတွေကအကုန်လုံးထတ်တူပြောနေကြတာ
ခင်ဗျားတို့ကတည်င်းတမားလို့ပြောနေကြတာဘာတည်င်းတမားလဲခင်ဗျားတို့ကမရှိကြဘူးလားခင်ဗျားတို့ဒီပုံစံနဲ့ဆက်တူးရင်ခင်ဗျားတို့အသက်အတွက်တကယ်အန္တရာယ်ကြီးရနော်မဟုတ်တဲ့တည်င်းတွေကိုခင်ဗျားတို့ပြောရတာကွာတော်တော်ကိုအံ့ဩတာအယူကောင်တွေအကုန်လုံးအယူတွေကြီးပဲစစ်ခွေးလုပ်ပြီးတွေပြောတာနော်အကုန်လုံးစစ်ခွေးလုပ်ပြီးအကုန်လုံးအယူတွေလို့ပြောချင်တယ်အချက်လက်ရှိကြအောင်โอเคပါတော့ကြည့်တော့ဒီမိနစ်တင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများကြည့်တင်ပါတယ်ကျမရေခွစိတ်ကြပါ I love you all God bless you all thank you for your time